မင်္ဂလာပါရှင်မြန်မာစစ်တပ်က32နှစ်ကြာသိမ်းထားတဲ့တေဘောဘူစခန်းကိုကရင်ပူပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့တပတ်ထဲမှာပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်။ကရင်ပြည်နယ်ကြာအင်းစစ်ကြီးမြို့နယ်မှာ KNU နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေကြောင့် OA စွန့်ခွာထွက်ပြေးရတဲ့ရွှေ့ပြောင်းဒုက္ခသည်တပေါင်းကျော်ရှိသွားပါပြီ။ကရင်ပြည်နယ်မှာတော့စစ်ပေးရှောင်အမျိုးသမီးနဲ့ကလေးငယ်တွေအသေးပြောက်များလာနေပါတယ်။မြန်မာစစ်တပ်က32နှစ်ကြာသိမ်းထားတဲ့တေဘောဘူစခန်းကိုကရင်ပူပေါင်းတပ်ဖွဲ့တွေကပြီးခဲ့တဲ့အပတ်ထဲမှာပြန်လည်သိမ်းပိုက်နိုင်ခဲ့ပါတယ်။ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL တွေနဲ့ကရင်အမျိုးသားကာကွယ်ရေးတပ် KNDO ပူပေါင်းတပ်တွေကမေလ18ရက်နေ့မနက်ပိုင်းကစပြီးတိုက်ခိုက်ခဲ့ရမှာမွန်လွယ်ပိုင်းမှာစခန်းကိုသိမ်းပိုက်နိုင်တာဖြစ်ပါတယ်။ဒီစခန်းကမြန်မာစစ်တပ်အတွက်ထောက်ပံ့ပို့ဆောင်ရေးမှာဂျားစခန်းတစ်ခုအနေနဲ့အရေးပါတယ်လို့ကရင်တပ်မှုတအူကပြောပါတယ်။စခန်းတိုင်းရမှာ၃ပန်း၆ရောင်းနဲ့အတူလက်နက်ခဲရဲ့အမြောက်များကိုလည်းကရင်တပ်တွေကရရှိခဲ့ပါတယ်။အဲဒီနောက်နယ်မြေရှင်းလင်းရမှာခလာရ30နှစ်တည်ရင်ကဒုတည်ရင်မှုရဲ့တိတ်ဆုံးနေတဲ့အလောင်းကိုလည်းတွေ့ရှိခဲ့ပါတယ်။ဒီဘက်ကစခန်းထိုးစစ်အတွင်းမှာရောနောက်ပိုင်းမှာပါမြန်မာစစ်တပ်ကမြေပြင်လက်နက်ကြီးအကြီးအကျယ်ပစ်ကူရုံမကလေကြောင်းကပါအကြိမ်30ကျော်တိုက်ခိုက်ခဲ့တယ်လို့ KNL ရဲ့တပ်ဖွဲ့တွေကပြောပါတယ်။ညပိုင်းမှာလည်းအနီးအနားကကရင်ကျေးရွာတွေကိုလေကြောင်းကနေတိုက်ခိုက်ခဲ့တာကြောင့်အရက်တာ300ကျော်ဟာထိုင်းနိုင်ငံထဲမှာယာယီခိုးလုံနေရပါတယ်။ကရင်ပြည်နယ်ကြာရေးစိတ်ကြီးမြို့နယ်မှာအပိလာနောက်ပိုင်းကစခဲ့တဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော် KNL တွေနဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲတွေကြောင့်ဌာနေအရက်တာပြည်သူတပေါင်းနီးပါးနေအိမ်စွန့်ခွာပြီးစစ်ပေးရှောင်နေကြရပါတယ်။ဝင်းရော်ဒေတာမှရှိရဲ့ကျေးရွာပေါင်း10ရွာကျော်ကအရက်တာပီတူတွေဟာတခြားမြို့ရွာတွေနဲ့တောတောင်တွေမှာစစ်ပေးတိမ်းရှောင်နေကြရပြီးမိုးဦးကာလရောက်လာပြီးဖြစ်တဲ့အတွက်ကြောင့်စစ်ပေးရှောင်အများစုရဲ့စားဝတ်နေရေးပုံမှုခက်ခဲလာတယ်လို့ကုညီကေဆယ်ရေးအဖွဲ့တွေကပြောပါတယ်။ဒီဒေတာခံပီတူတတောင်းနီးပါးဟာနေမြေအတွင်းတိုက်ပွဲကြောင့်မွန်ပီနယ်နဲ့တခြားမြို့ရွာဒေတာအတီတီစီစစ်ပေးရှောင်နေကြရပြီးတိုက်ပွဲတွေနေ့တိုင်းဖြစ်ပွားနေသေးတာကြောင့်ဒေတာခံပီတူတွေဟာနေရက်မပြောင်းနိုင်သေးပဲဆက်လက်စစ်ရှောင်နေရဆဲဖြစ်တယ်လို့စစ်ပေးရှောင်ကူညီကယ်ဆယ်ရေးအဖွဲ့တွေကပြောပါတယ်။တကူတိုင်းရွာရဲစခန်းမှာခြေကုပ်နေရယူထားတဲ့စစ်ကောင်စီတပ်နဲ့ KNL တပ်မတော်တို့အကြားတလနေပါနေ့တိုင်းပြစ်ခတ်မှုဖြစ်ပွားနေပါတယ်။ကျေးရွာထဲကိုစစ်ကောင်စီရဲ့လက်နက်ကြီးကြောက်ရောက်ပောက်ကွယ်မှုကြောင့်အရက်တားနေရောက်ကြီးထိမှန်တေဆုံးခဲ့ရပြီးလူနေအိမ်တွေနဲ့ဥယျာဉ်ခြံအများပြားကလည်းမီးလောင်ပျက်စီးခဲ့ကြရတယ်လို့ကျေးရွာတာဝန်ရှိသူတွေကပြောပါတယ်။ဒီသတင်းကိုကရင်သတင်းစင်ကပေးပို့ထားတာဖြစ်ပါတယ်။ဆန်အာနာရှင်တော်လိုင်းရင်ຫນွေဦးတော်လိုင်းရင်ကာလအတွင်းကြာဆုံးခဲ့သူစုစုပေါင်းမှာမေလ19ရက်နေ့အထိ1850ဦးရှိပြီလို့နိုင်ငံရဲ့အကျဉ်းသားများကုညီစောင့်ရှောက်ရေးအသင်း AAPP ကမေလ19ရက်နေ့မှာထုတ်ပြန်ထားပါတယ်။ဒီအရေးအတွက်ဟာ AAPP ကကောက်ယူရရှိထားတဲ့အရေးအတွက်တာဖြစ်ပြီးအမှန်တကယ်ကြဆုံးတွားသူတွေကဒီထက်အရေးအတွက်ပိုများနိုင်တယ်လို့ဆိုပါတယ်။ထပ်မံကောက်ယူရရှိလာရင်လည်းဆက်လက်ထည့်သွင်းဖော်ပြသွားမယ်လို့ပြောပါတယ်။နိုင်ငံရေးအကျဉ်းသားများကုညီစောင့်ရှောက်ရေးအသင်း AAPP ရဲ့မှတ်တမ်းပြုချက်များအရ2021ခုနှစ်ဖေဖော်ဝါရီလ3ရက်နေ့ကနေ2022ခုနှစ်မေလ19ရက်နေ့အထိဖမ်းဆီးချုပ်နှောင်ခံထားရသူစုစုပေါင်း1809ဦးရှိပြီးအဲ့ဒီထဲက1052ဦးကထောင်ဒဏ်ချမှတ်ခြင်းခံထားရပါတယ်။ပြည်ထောင်ကြခံရတဲ့တူတွေထဲမှာအသက်18နှစ်အောက်ကလေး2ဦးအပါဝင်68ယောက်ကတေဒဏ်ချမှတ်ခံထားရပါတယ်။မေလ18ရက်နေ့နေ့လယ်တနင်္ဂနွေကပဲခူးတိုင်းဒေသကြီးပေါင်းတယ်မြို့နယ်ဟင်းတန်ကန်ကျေးရွာမှာကိုစော်မင်းထွန်းကိုရဲတပ်ဖွဲ့ဝင်တွေကပေါင်းတယ်မြို့မှာလာရောက်ဖမ်းဆီးခေါ်ဆောင်တွားခဲ့ပြီးမေလ19ရက်နေ့မှာတော့ကိုစော်မင်းထွန်းရဲ့ရုပ်အလောင်းကိုမိသားစုဝင်တွေကိုခေါ်ပြခဲ့ပါတယ်။ဒါပေမဲ့လည်းရုပ်အလောင်းကိုတော့မိသားစုထံပြန်လည်ပေးအပ်တာမရှိဘူးလို့ AAPP ကဆိုပါတယ်။နိုင်ငံရေးအကျဉ်းသားများကူညီစောင့်ရှောက်ရေးတင် AAPP ကလက်လန်းမီတလောင်းမှတ်တမ်းပြုစုထားချက်အရအာနာသိမ့်ချိန်ကနေ2022ခုနှစ်ဧပြီလကုန်အထိစစ်ကောင်စီကမတရားကြိတ်ပိတ်သိမ်းလိုက်တဲ့နေအိမ်အဆောက်အဦအရေအတွက်တွေမှာစုစုပေါင်း950ထက်မနည်းရှိတယ်လို့ဆိုပါတယ်။စီရီယံပညာရေးဝန်ထမ်းတွေလုပ်ငန်းခွင်ကိုပြန်ဝင်ရင်ရာထူးပြန်ပေးမယ်လို့စစ်ကောင်စီကပြောဆိုလိုက်တာဟာသူတို့ပြန်လည်လဲပတ်လို့တဲ့ပညာရေးဝန်ကြီးဌာနမှာလူတိတ်ခန့်အပ်ဖို့မလုံလောက်တာနဲ့ကျွမ်းကျင်တဲ့ဝန်ထမ်းတွေမရှိတာကြောင့်ဖြစ်တယ်လို့စီဒီအန်ပညာရေးဝန်ထမ်းတချို့ကပြောပါတယ်။
မြန်မာနိုင်ငံတနိုင်ငံလုံးရှိပညာရေးဝန်ထမ်းတွေအနေနဲ့အခုချိန်မှာအလုပ်ပြန်ဝင်မယ်ဆိုရင်ဝန်ထမ်းအဖြစ်ပြန်လည်ခန့်အပ်ပြီးမူလရာထူးအတိုင်းပြန်ပေးမှာဖြစ်တယ်လို့စစ်ကောင်စီကမေလ18ရက်နေ့မှာထုတ်ပြန်ကြေညာခဲ့ပါတယ်။ စကောက်စီရဲ့ထုတ်ပြန်ကြေညာချက်အရအခြေခံကြောင်းတွေကို2022ခုနှစ်ဇွန်လ2ရက်နေ့မှာဖွင့်လှစ်မှာဖြစ်ပြီးအလုပ်ပြန်ဝင်မဲ့ဝန်ထမ်းတွေအနေနဲ့နှိစက်ရာပညာရေးမှုယုံတွေမှာမေလ33ရက်နေ့နောက်ဆုံးထားပြီးအယူခံတင်တွင်းရမှာဖြစ်တယ်လို့ဖော်ပြထားပါတယ်။ ဒီကြေညာချက်မှာထုတ်ပြန်ခဲ့2022ခုနှစ်ကလည်းစီဒီအန်ဝန်ထမ်းတချို့အလုပ်ပြန်ဝင်ကြသူတွေရှိခဲ့ရာ2020ခုနှစ်အောက်တိုဘာလမှာ NRD အစိုးရလက်ထက်ကထုတ်ပေးခဲ့တဲ့နလဆာအတိုးမဲ့ချင်းငွေတွေကိုစစ်ကောင်စီကပြန်ဆက်ခိုင်းတယ်လို့ CDN ဝန်ထမ်းတယောက်ကပြောပါရယ်။ဒီအခြေအနေအပြင်လက်ရှိစစ်ကောင်စီကလုပ်နေတဲ့လူ့အခွင့်အရေးချိုးဖောက်မှုတွေဝန်ထမ်းတွေအပေါ်ဖိနှိပ်နေမှုတွေကိုကြည်ချင်အဖြစ်အခုထုတ်ပြန်တဲ့ကြေညာချက်အပေါ်ယုံကြည်မှုမရှိဘူးလို့ CDN ဝန်ထမ်းတချို့ကဆိုပါရယ်။ ကင်းနီစပေးဆောင်တွေထဲမှာကိုဝေဆောင်အမျိုးသမီးနဲ့ကလေးတွေတေဆုံးမှုများပြားလာနေပါတယ်။ကင်းနီပြည်နယ်မှာစစ်အာဏာသိမ်းပြီးတဲ့နောက်တိုက်ပွဲတွေကြောင့်စပေးဆောင်ပီတူတွေကျန်းမာရေးဆောင်ရှားမှုမရတာကြောင့်မတည်တည်မဲ့တေဆုံးသွားရတဲ့ကလေးငယ်နဲ့မိခင်တွေရှိနေတယ်လို့အမျိုးသမီးအရေးဆောင်ရွက်နေသူလူမှုဖိုးကပြောပါတယ်။ တချို့တွေကတော့ကလေးတွေကလမ်းမှာပဲမိဖွားပြီးတော့မှအသက်မရှင်တာတွေလည်းကျွန်တော်တို့ကြုံရတယ်။အဲတချို့မိခင်တွေဆိုလို့ရှိရင်ဒီအဟာရမပြေဝတာရောဆေးဝါးကိုလက်လက်မိမရရှိတဲ့အတွက်ပေါ့မိခင်တွေပါတက်ဆုံးရှုံးတာတွေလည်းကြုံရတယ်ပေါ့နော်။ကယင်းနီပြည်ကစစ်ပေးဆောင်တချို့မှာအသေးမွေးလာတဲ့ကလေးငယ်နဲ့မွေးပြီးတလတွင်တည်ဆုံးသွားတဲ့ကလေးငယ်2021ခုနှစ်အတွင်းခုနှစ်ဦးရှိပြီလို့လူထုကျန်းမာရေး
ဒီနေ့ကျွန်တော်တို့ရဲ့ပြည်သူ့ကိုယ်စားလှယ်ရေးအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဒီနေ့ကျွန်တော်အမျိုးသမီးထဲကကိုဝင်ပြကြတဲ့မိခင်ကိုဦးအထိရှိနေပါတယ်။ဒါဟာကျမရဲ့ဝန်ဆောင်မှုပေးနေတဲ့နေရာတွေကကောက်ယူထားတဲ့စည်ရင်းတွေဒါဖြစ်ပြီးဒီထက်ပိုများနေတယ်လို့လဲ စပေးရှောင်းတို့ဟာပြန့်ကျဲနေတဲ့အတွက်ကျမရဲ့ဝန်ဆောင်မှုကိုကင်နီပီယာစပေးရှောင်း35ရာခိုင်နှုန်းသာရရှိနေပြီးကျန်တဲ့65ရာခိုင်နှုန်းကကျမရဲ့ဝန်ဆောင်မှုလိုအပ်နေစေဖြစ်တယ်လို့ဆရာဖိလစ်ကပြောပါတယ်။စပေးဒုက္ခတဲ့စခန်းတချို့မှာဆေးရုံစီခန်းတွေကိုဖွင့်လှစ်ထားပေမဲ့စစ်ကောင်စီရဲ့လေရင်နဲ့ဘုံကျဲတိုက်ခိုက်ခံရတာတွေရှိနေတယ်လို့ပြောပါတယ်။ဆေးရုံစီခန်းတွေဖွင့်လာတာ
ကျွန်တော်တို့မှာခုနရှေဝပိတ်ဆို့ထားတဲ့ဒီပြည်နယ်ထဲကိုရှေဝရလုံးဝပေးမသွင်းတဲ့ကိစ္စတွေဂရီနီပြည်နယ်ထဲကိုတက်လာလဲအခက်ခဲလို့နော်လက်ရှိမှာကရင်နီပြည်အတိုင်းပင်ခံကောင်စီ KSCC အနေနဲ့စစ်ပြေးဒုက္ခတွေအတွက်ကျမရေဝန်ဆောင်မှုပေးဖို့မိုဘိုင်းအဖွဲ့ဖွဲ့စည်းထားပြီးစေဝါတွေရရှိနိုင်အောင်စူးစမ်းဆောင်ရွက်နေတယ်လို့ KSCC ပညာရေးကော်မတီဝင်တဦးဖြစ်တဲ့ခုပလူရေကပြောပါတယ် เนาะจังหวัดสิงห์บุรีเนี่ยวันอยู่นะพวกก็สวัสดิ์เขตนี่อ่ะว่ากัดแต่นี่อันนี้เนาะว่าชื่อเลยญาติเนี่ยพอที่ตะชุดนี่เนี่ยจังหวัดบิยานี่ชาเปอร์ซีนี่เนี่ยเช็คเสร็จพี่แล้วจังหวัดอีโลอาเตซีวาดีกูว่าจ้างมาเอาเนาะจังหวัดชูซาพี่แล้วว่าส่งเยี่ยมนี่อ่ะ ကင်းနီပြည်မှာစစ်ကောက်စီတနဲ့ကင်းနီဒေတာခန့်ကာကွယ်ရေးပူးပေါင်းတပ်ဖွဲ့တို့နေ့စဉ်နဲ့အမျှတိုက်ပွဲတွေပုံမှုပြင်းထန်လာတဲ့အတွက်စစ်ပြေးဒုက္ခတွေတွေလည်းနေရမပြောင်းနိုင်ကြသေးပါဘူး။ကင်းနီပြည်မှာစစ်ပေးဆောင်နေရသူ၂သိန်းနီးပါးရှိနေပြီးအများစုကတောတောင်တွေထဲမှာဆစ်ရှောင်နေကြရပါတယ်။ ရှမ်းပြည်မြောက်ပိုင်းကုတ်ခတ်မြို့နယ်ရှိပန်လော့စစ်ပေးဆောင်စခန်းကစစ်ပေးဆောင်12ယောက်ကိုကိုကန့်တက်မတော် MNDA ကသူတို့ရဲ့စစ်တားလုပ်ဖို့ဖမ်းဆီးခေါ်ဆောင်တွားပြီးရနောက်ရှစ်ယောက်ကိုပြန်လွတ်ပေးခဲ့တယ်လို့စစ်ပေးဆောင်တွေကပြောပါတယ်။ဒီသတင်းကိုစောပွဲကတင်ဆက်ပေးထားပါတယ်။မေလ၁၅ရက်နေ့ည၉နာရီအချိန်လောက်ကကိုကန့်တက်မတော် MNDA ကပန်လော့စစ်ပေးဆောင်စခန်းကိုဝင်ရောက်လာပြီးစစ်ပေးဆောင်လူငယ်12ယောက်ကိုစစ်သားတစ်လို့ဖို့ ဖန်စီခေါ်ဆောင်သွားပြီးနောက်ရှစ်ယောက်ကိုပြန်လို့ပေးခဲ့တယ်လို့စစ်ပေးဆောင်တူကပြောပါတယ်။အော်မင်းကကောလာလာကျွန်တော်ကမှအကန့်လုံးလာပြီးလို့ဆိုထားတယ်။ဒီတော့ခေါ်သွားတယ်ပေါ့နော်ခေါ်သွားတယ်ပြီးအဲတော့ညတကောင်းရောဆက်မှန်ဆက်မှန်ရောဆက်မှန်ရောဝင်ကြလို့မှခဏရလို့လာတယ်။
ဖန်စီခေါဆောင်သွားတဲ့စစ်ပေးဆောင်ဆနေရောက်ထက်ကရှေ့ကိုပြန်လို့ပေးခဲ့ပြီမဲ့လေလေရောက်ကိုစစ်သားတေဖြစ်ဆူဆောင်ကခေါဆောင်သွားတယ်လို့ပန်လို့စစ်ဆောင်တယောက်ကပြောပါတယ်အခုဖန်စီခေါဆောင်သွားတဲ့အထက်မှာအသက်17နှစ်လူငယ်တယောက်လည်းပါတယ်လို့ဆိုပါတယ်ဖန်စီခေါဆောင်ချင်းခံရသူတွေကလီစုတိုင်းသားလူမျိုးတွေဖြစ်ပြီး ဒီဖန်စီခေါဆောင်သွားချိန်မှာချင်းချောင်းပြောဆိုမှုတွေလည်းရှိတယ်လို့ဆိုပါတယ်လုံခဲ့တဲ့နှစ်လခန့်ကကိုကက်တက်မတော်MNDAA ကပန်လော့စစ်ဘေးရှောင်စခန်းမှာစစ်ဘေးရှောင်တွေနဲ့အစည်းအဝေးလုပ်ပြီးအီတောင်စုတစုမှအမျိုးသားနှစ်ယောက်ရှိရင်တယောက်ကိုMNDAA ကိုကက်တက်မတော်မှာစစ်သားတည်းအဖြစ်စီရင်ပေးသွင်းကြဖို့ပြောဆိုထားခဲ့တာရှိတယ်လို့သိရပါတယ်စစ်ဘေးရှောင်တွေဘက်ကစစ်သားလို့ဖို့စီရင်မပေးသွင်းတ
say to ne. A pepe mare loncho mumishidulum, you can zani yare lo, say be shan we got your barre. ကျောင်းကလူကြတဲ့ပေးအမေရဲ့တော့ဘုံဆိုကျောင်းတယ်ပေါ့နော်အခုရောက်ကြလေးကြတော့အဲ့လိုမနေသေးတော့တော့ပါတော့နေနေဆင်းနေရှင်မကြည့်ဘူးခုလောဆက်ကြကနေမကြည့်ဘူးဟုတ်ကဲ့ဒါဆိုရင်ပေးချင်လိုက်မယ်ပေးချင်လိုက်ခုမယ်အဲ့လိုမကြည့်ဘူးအဲ့လိုတတိမပေးဘဲနဲ့တရားလောလာတယ်ဆိုတော့ဘယ်မှာပေးချင်လာမလဲတော့ဆုံးနေတာပေါ့ စစ်ဘေးရှောင်စကန်တွေမှာစစ်သားတွေစုဆောင်မှုတွေကိုမပြုလုပ်ဖို့လဲတောင်းဆိုနေကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ရှိမန်ယူလေကျွရအုပ်စုတွင်ကပန်လော့စစ်ဘေးရှောင်စကန်ပါဝင်စစ်ဘေးရှောင်စကန်၄ခုရှိပြီးအဲ့ဒီစစ်ဘေးရှောင်စကန်တွေမှာဆိုရင်တအန်၊လီစု၊ကချင်၊တရုတ်စတဲ့လူမျိုးတွေနေထိုင်ကြတာဖြစ်တယ်လို့စစ်ဘေးရှောင်တွေကပြောပါတယ်။ အစီအစဉ်ကိုကြည့်ရှုအားပေးနေတဲ့မိဘပြည်သူပေါင်းရှင်လန်းချမ်းမြေ့ကြပါစေရှင်။နောက်တစ်ပတ်ဒီလိုအချိန်မှာစောင့်မျှော်ကြည့်ရှုကြဖို့တိုက်တွန်းရင်းဒီတစ်ပတ်အစီအစဉ်ကိုရန်နာခွင့်ပြုပါရှင်။